ဂျွန်ဒီဒေါ်လာတန်း80တန်လိုတိုးကြပါပေါက်ပြီးနောက်သူ၏မိခင်ထံသို့အမြန်ဆုံးသွားပြီးသတင်းကောင်းပြောပြရန်ပြင်ဆင်လိုက်သည်သို့သောသူအိမ်တကားကိုတွန်းဖွင့်လိုက်ချိန်တွင်ကော်ဖီဇပွဲပေါ်၌အိမ်ချမ်းမြေပိုင်ဆိုင်မှုစာရွက်စာတမ်း၄ဆောင်ကိုတရက်စွာခင်းကျင်းထားသည်ကိုတွေ့လိုက်ရသည်ဂျွန်ပြန်ရောက်လာသည်ကိုမြင်လိုက်သည်နှင့်မိခင်ဖြစ်သူကချောင်းဟန်းလိုက်ပြီးဖခင်ဖြစ်သူကွယ်လွန်စဉ်ကအိမ်လေးလုံးချန်ရစ်ခဲ့ကြောင်းပြောပြသည်အရှိဘက်တွင်နှလုံးတောင်ဘက်တွင်နှလုံးရှိပြီးစုစုပေါင်းတန်ဖိုးမှာဒေါ်လာကို6တန်းဖြစ်သည်သူမအနေဖြင့်ထိုအိမ်လေးလုံးလုံးကိုဂျွန်၏အကိုဖြစ်သူကိုသာပေးလိုက်ရန်ဆုံးဖြတ်ထားကြောင်းပြောသည်ဂျွန်စကားတောင်ပြန်မပြောရသေးခင်မှာပင်မိခင်ကဆက်ပြောနေသည်အကိုဖြစ်သူကအိမ်အောင်ပြုစောသဖြင့်တာသမီများမှလည်းအရွယ်ရောက်နေပြီဖြစ်ရာကျောင်းစရိတ်နှင့်လုပ်ငန်းအတွက်ငွေကြေးလိုအပ်ကြောင်းသူမကဆိုသည်ကျမမူတကိုးတော်ဖြစ်ပြီးသူ့ကိုမိကိုသူမရှိသဖြင့်မြည်သည့်အရာများမလိုအပ်ဟုသူမကယူဆသည်မရဖြစ်သူဂျွန်၏အမတော်ဆက်သူကပို၍ပင်လောင်ပြောင်ပြောဆိုသည်ကျမတလလင်ဒေါ်လာ9သူညသာရှာနိုင်သူဖြစ်ရာအိမ်ပေးလင်ပင်အခွန်နှင့်မီတာခများပင်ပေးနိုင်မည်မဟုတ်ဟုသူမကလောင်ပြောင်သည်ထိုအချိန်တွင်အကိုဖြစ်သူမှာစကားတခုမျှမပြောဘဲအိမ်ချမ်းမြေစာရွက်စာတမ်း၄ဆောင်ကိုအသာအရသိမ်းလိုက်သည်မိသားစုဝင်များကတစ်ဖက်နှင့်တစ်ဖက်အားပေးကူညီနေကြသည်ကိုမြင်ရချိန်တွင်ဂျွန်မှာဒေါသထွက်ခြင်းမရှိဘဲချက်ချင်းပင်သဘောတူလိုက်သည်နောက်ဆုံးတော့သူသည်အကောင်းဆုံးအရာများကိုအကိုဖြစ်သူကိုအရင်ပေးလေးရှိသူဖြစ်နေခဲ့သည်မဟုတ်လောငယ်စဉ်ကအဝတ်စားများကြီးလာသောအခါပညာရေးစရိတ်များယခုမူအိမ်လေးလုံးဖြစ်လာသည်ထိုအကြောင်းကိုတွေးမိရင်ဂျွန်သည်သူ၏အင်ဂျီကိုယူပြီးထွက်သွားရန်ပြင်လိုက်သည်မထွက်ခွာမီသူကမိခင်အားပြောလိုက်သည်မှာအကိုဖြစ်သူကအိမ်လေးလုံးရထားပြီးဖြစ်သည်ဖြင့်မိခင်၏စေကူတာစရိတ်နှင့်အသက်ကြီးမှပင်စင်စရိတ်များကိုအကိုဖြစ်သူကသာတာဝန်ယူရမည်ဖြစ်ကြောင်းသူအနေဖြင့်နောက်ထပ်တပြားမှထုတ်ပေးတော်မူမဟုတ်ကြောင်းပြောသည်သို့သောမိခင်ကလုံးဝဂရုမစိုက်ဟန်ဖြင့်ကြည့်လိုက်သည်ကျမတလမှဒေါ်လာ9သူညသာရသူဖြစ်ရာသူမအနေဖြင့်ဂျွန်ကိုသာအားကိုးနေရပါကငတ်တည်နေရတာကြပြီဖြစ်ကြောင်းသူမကပြန်ပြောသည်ဂျွန်လည်းစကားပိုများမနေတော့ဘဲအင်ဂျီဝတ်ကထွက်ခွာခဲ့သည်နောက်တရက်နက်နက်စောစောတွင်ဂျွန်သည်ထီစုငွေကိုတွားရောက်ထုတ်ယူသည်လုပ်ငန်းစဉ်မှာမြန်ဆန်လွယ်ကူသည်အခွန်ဆောင်ပြီးနောက်ဂျွန်လက်ထဲသို့ဒေါ်လာ96တန်းရောက်ရှိလာသည်သူသည်ကနန်းအရေအတွက်အရှိကြီးကိုအကြိမ်ကြိမ်ပြန်ရေတွက်ကြည့်သည်ငွေလက်ထဲရောက်သည်နှင့်ဂျွန်သည်အိမ်အတစ်တစ်လုံးကိုချက်ချင်းဝယ်လိုက်သည်အိတ်ခမ်း3ခမ်းဧခန်း2ခန်းပါဝင်ပြီးတန်ဖိုးဒေါ်လာ8တန်းကိုငွေချေပြီးဝယ်လိုက်သည်အိမ်တွင်ပရိဘောကတစုံတရာမရှိသေးပေအလွန်တိတ်ဆိတ်နေသဖြင့်သူ၏အသက်ရှူတန်ကိုပင်ကြားနေရသည်ထိုအချိန်တွင်မိခင်ကဖုန်းဆက်လာပြီးသူ၏ပစ္စည်းများကိုအိမ်မှအမြန်ဆုံးလာထုတ်သွားရန်ပြောသည်အကိုဖြစ်သူကသူ၏အိတ်ခမ်းကိုစာကြည့်ခန်းအဖြစ်ပြောင်းလဲဖို့ဆုံးဖြတ်ထားပြီးဖြစ်သောကြောင့်ဖြစ်သည်ထိုနေ့လယ်တွင်ဂျွန်အိမ်သို့ပြန်သွားရအခန်းမှာအမိုက်များပြန်ကျဲနေသည်အိယာခင်းများမှာကျမ်းပြင်ပေါ်ပစ်ချထားပြီးသူ၏စာအုပ်များကိုလည်းအမိုက်ပုံထဲပစ်ထည့်ထားသည်အမတော်ဆက်သူကကြည့်နေစဉ်မှာပင်ဂျွန်သည်သူ့ပစ္စည်းများကိုအသေးချာတက်တာထဲထည့်သိမ်းသည်သူထွက်ခွာခါနီတွင်အကိုဖြစ်သူကလေတံမမဖြင့်စကားပြောလာသည်အပြင်မှာအလုပ်ကြိုးစားလုပ်ဖို့လိုအပ်တာရှိရင်ဖုန်းဆက်ဖို့ပြောသည်သို့တော့ဂျွန်မှာအေးဆက်စွာသာရေမောလိုက်သည်အစွန်းရောက်သည့်မိခင်နှင့်ရှင်လျင်သူ၏ကိုကြိုးရှာပြီးဟန်ဆောင်ကောင်းသောအကိုဖြစ်သူမှာပို၍ပင်ဆိုးရွားလာသည်အိမ်တစ်တို့ပြန်ရောက်ပြီးနောက်ဂျွန်သည်ပရိဘောကများအတွက်ဒေါ်လာ3သိန်းသုံးဆွဲလိုက်သည်ဒေါ်လာတန်း90ပိုင်ဆိုင်ထားသူအတွက်ဒေါ်လာ3သိန်းဆိုသည်မှာ10ဒေါ်လာ3တကယ်သို့သာဖြစ်သည်တွာလာရေးလွယ်ကူစေရန်ကားတစ်စီးအတွက်ဒေါ်လာ4သိန်းသုံးဆွဲပြီးနောက်အချက်ချကြသောနေရာတစ်ခုတွင်စတိုးဆိုင်တစ်ခုအတွက်ဒေါ်လာ8တန်းရင်းနှီးမြှုပ်နှံလိုက်သည်ထို့သို့သုံးဆွဲပြီးသည့်တိုင်သူ့တွင်ဒေါ်လာ43တန်းကျန်ရှိနေသေးသည်သူသည်ဘဝနှစ်ခုစာသုံးဆွဲသည့်တိုင်မကုန်နိုင်တော့လဲသူသည်ရခင်ကအတိုင်းပင်ဆက်လက်နေထိုင်သည်နေ့စဉ်အလုပ်သွားအလုပ်ပြန်တစ်ခုတည်းသောပြောင်းလဲမှုမှာအိမ်နှင့်ကားသာဖြစ်သည်နောက်တစ်နေ့မှာမိခင်၏မွေးနေ့ဖြစ်သည်သူသည်ထိုရက်ကို28နှစ်တိုင်မှတ်မိနေခဲ့သည်နှစ်